လေယာသီးနှံစိုက်ပျိုးရေးကိုစင်စက်မပြတ်ဆောင်ရွက်နေကြသောတောင်သူဦးကြီးများခင်ဗျာ။သီးနှံပင်များစိုက်ပျိုးပြီးရှင်သန်လာကြသည်နှင့်သီးနှံပင်ဖြတ်ပိုးနှင့်ယောဂါတို့မှသုံးပွင့်ဆိုင်ရှင်သန်ဖြစ်တည်နေကြရပဲဖြစ်ပါတယ်။ဒါပေမဲ့အနာသည့်ဆေးရှိဆိုတဲ့ကဲ့သို့ပင်ကြာရောက်သောဖြတ်ပိုးအမျိုးအစားနှင့်ယောဂါများကိုလိုက်ပြီးတော့မှန်ကန်သောဆေးရွေးချယ်တုံးဆွဲမှုများပြုလုပ်နိုင်ပါကထိရောက်စွာကာကွယ်နေနိုင်မှာအမှန်ပဲဖြစ်ပါတယ်။ဒါကြောင့်သီးနှံမျိုးစုံတွင်ကြာရောက်သည့်ပိုးမွှားများကိုအထိရောက်ဆုံးကာကွယ်နေနှင်းပေးနိုင်သည့်ထိသေးစားသေးနှင့်ထိုးဖောက်စိတ်ဝင်အာနိသင်ရှိသောပိုးသက်ဆေးရေဒီကိုဝိစာရမှထုတ်လုပ်လိုက်ပါတယ်။ရေဒီမှာလန်ဒါဆိုင်ဟီလိုသရင်နဲ့အပါမတင်တို့ပါဝင်တာပဲဖြစ်ပါတယ်။လန်ဒါဆိုင်ဟီလိုသရင်သည်ဆေးကန္နမအုပ်စုတွင်ပါဝင်တာဖြစ်ပြီးတော့ဖြတ်ပိုးရဲ့အာယုံကြောစနစ်ကိုတိုက်ခိုက်ဖျက်ဆီးသဖြင့်ပုံမှန်လှုပ်ရှားနိုင်စွမ်းမရှိတော့ပါအဘမတင်သည်အရွက်ဤမျက်နှာပြင်နှစ်ခုကြားရှိတ िश्यू နှင့်ဆဲလွာတဲ့သို့ထိုးဖောက်စိတ်ဝင်ပြန့်နှံ့နိုင်သောအာနိသင်ရှိပါတယ်ထိုးပိုးသက်ဆေးနှမျိုးကိုရောဆက်သုံးဆွဲခြင်းဖြင့်စတိုးစွမ်းအင်ဖြစ်လာစေသောအာနိသင်ရှိပါတယ် ready ဖြင့်သီးနှံမျိုးစုံတွင်ကြာရောက်ဖျက်ဆီးသောမွှားပင့်ကူနီစိန်ကွက်ဖလန်ရွက်လိပ်ပူရွက်ထွင်းပူငမြောင်တောင်တီးလုံးဖောက်ပူစသည့်ဆိုးရွားသည့်ဖြတ်ပူးများကိုအဓိကနှိမ်နှင်းပေးပြီးလေပူရင်ဖြူပူစီနယ်အကြီးပူစသည့်တို့ကိုလည်းထိရောက်စွာနှိမ်နှင်းနိုင်ပါတယ်ရေဒီကိုစပါပဲမျိုးမျိုးညီပဲနှံစသည့်စီထွက်သီးနှံများငရုတ်ခရမ်းကျင်အာလူးမုံငင်မုံလာပန်းကော်ပြီးဂေါ်ပြီးတော့စသည့်ဟင်းသီးဟင်းရွက်ပင်များနှင့်ပန်းမန်ပင်များတတိဝလံပင်များအတွက်ပါအသုံးပြုနိုင်ပါတယ်အသုံးပြုရမယ့်ဆေးနှုံထားရတော့ရေ20လီတာဝင်ဆေးဖြန်ပုံတစ်ပုံနှင့်ဆေးရည်30 cc မှ50 cc ပဲဖြစ်ပါရယ်ခင်ဗျာဦးကြီးတို့ခင်ဗျာ ready ပိုးသက်ဆေးကိုစိတ်ချစွာပတ်ဖြန်းလိုက်ပါဖြတ်ပိုးတွေကိုနှိမ်နှင်းပေးမှအသေးချာပဲဖြစ်ပါရယ်ခင်ဗျာSend a key, won't we, Sarah?